Hello, Dumbo Alumingla, fresh can European lechosu like pare. Tiginido, petto, good and low sabam, eh? Petto lobo, and no no centare, chet that ego, a yada mo. Kobi, chetome, mula unido, would tapido, yobam, eh? Being petto petto, a sad to pido, kaupam, eh? Tilo bons and lia roch, no yu shinshin, eh? Kautare, petto liva. ထုတ်လေးတွေအစင်သစ်ဖြစ်ပြီဆိုလို့ရှိရင်စီပူပူလေးမှကြော်ပါမယ်။ကဲအခုတော့ဖက်ထုတ်ကြော်လေးတွေရပါပြီ။ဒါလေးကတော့ဖက်ထုတ်ကြော်နဲ့တွဲစားဖို့အတွက်ရှာကနေပြီးမှထုတ်ထားတဲ့ အမူလေးကိုပြုတ်ပါမယ်။ခေါက်ဆွဲကိုတော့ရှားနေထုတ်ထားတဲ့စပိုက်စီခေါက်ဆွဲကိုရွေးချယ်ထားပါတယ်။ဒီခေါက်ဆွဲကတော့ပေါင်းထားတဲ့ခေါက်ဆွဲဖြစ်တဲ့အတွက်ကြောင့်မို့လို့ခုနှစ်မိနစ်ရှင်းမိနစ်လောက်ပြုတ်ပေးရပါတယ်။ခေါက်ဆွဲလေးတွေနူးလာပြီဆိုလို့ရှိရင်တော့ခုနကပြုတ်ထားတဲ့အမူရဲ့စပိုက်စီခေါက်ဆွဲထုတ်ထဲမှာပါတဲ့အနစ်ထုတ်လေးရဲ့ရောပြီးတော့နေပါမယ်။ ကျွန်တော်ကတော့ပို့ပြီးတော့စားကောင်းဖို့အတွက်ရင်းကြီးလေးတို့ဖြူပါတယ်ပြီးတော့တခွာသီးရဲ့ကျုပ်ပြုတ်လေးတွေကိုလည်းပြင်ဆင်ထားပါတယ်။ကဲစပိုက်စီခေါက်ဆွဲလေးတော့ရပါပြီဒီမှာဖက်ထုတ်ကြော်နဲ့စားမယ်ဆွဲမယ်မစားခင်လေးစုပေါင်းလိုက်ပါမယ်နော်။ကဲစားပါတော့မယ်ဆိုတော့အရင်ဆုံးကြွေးမယ်နော်ရင်းကြီးနဲ့ဖြူထားတာပါ Spicy soda than a spicy taste got a yam on my way. ควาดิเลเนไลค์อ่ะใส่เยเอเลียไปซิเข้าช่วยโหเลจะอุดตะควาดิยกเนี่ยซาดิ အရင်လိုက်တာဒီရှာဟောက်ဆွဲရလေခောက်ဆွဲသားတွေကပေါင်းထားတဲ့အတွက်ကြောင့်မလို့ပါနော်အီအီလေးနဲ့စားလို့ကောင်းတယ်ဒီရှာဟောက်ဆွဲကပြည်တွင်းဖြစ်လေပြည်တွင်းဖြစ်ဆိုပေမဲ့လည်းသူရဲ့ ဘာကင်မီကယ်မှတုံးမထားဘူးပေါ့နော်ဆိုတော့အဆက်စားချက်နဲ့တူရေးအတွက်စိတ်တလောက်စားလို့ရတယ်ဘေးထွက်ဆိုးကျိုးမရှိဘူးပေါ့နော်အဆက်ရတာဟိုမှာဘာကင်မီကယ်မှမတုံးဘဲနဲ့တပါဝတိုင်းထုတ်လို့ရတာမြုပ်တီးကိုပို့တာပြီးတော့ဟာထုတ်တဲ့အတွက်ကြောင့်မို့လို့ယုံကြည်စိတ်ချစွာစားသုံးနိုင်တယ်နော်ဒါလေးကတော့ကိုယ်တိုင်တို့တဲ့ဖက်ထုတ်ကြောင့်ပါစပိုက်စီအနစ်လေးနဲ့ပြီးမယ်နော် အရင်ကောင်းလားအိမ်မှာဖက်တော့ကြော်ကျွန်တော်ကြော်စားတယ်လို့လိုက်ကြော်စားကြည့်လို့ရပါတယ်။ဒါလေးကတော့ရှားထုတ်ထားတဲ့ spicy onion လေးပေါ့နော်ဒီ spicy onion နဲ့တုပ်ပြီးတော့စားရတာလေလုံးဝမိုက်တယ်အရင်ကိုလိုက်ဖက်တယ်။
ဒီကောက်ဆွဲထုတ်ရတယ်ပထုတ်ကမှာထောင်းနေရဆိုတော့ဈေးကတန်တယ်လို့ပြောရမှာပေါ့နော်ဒီအနစ်ထုတ်လေးတွေကကြတော့ပထုတ်ကို2000ကျပ်ပေါ့နော်အနစ်ထုတ်လေးတွေကတော့အိမ်မှာကိုယ်စိတ်ကြိုက်မိသားစုနဲ့ကိုစားခြင်းအလုပ်စားလုပ်ရတယ်ပေါ့နော်ဒီရှာဟောက်ဆွဲကဈေးတန်တဲ့ local spicy ထောက်ဆွဲလေးပါဟာလာဖြစ်တဲ့အတွက်ကြောင့်မို့လို့လူမျိုးဘာသာမရွေးစားတော့နိုင်ပါတယ်အနစ်ထုတ်လေးက spicy ဆိုတဲ့အတိုင်းပဲဒုံအောင် spicy level ကအရန်ကို high တယ်တကယ်လို့အဆက်မစားနိုင်တဲ့သူတွေအတွက်အနစ်ထုတ်လေးကို short ပြီးတော့စားလို့ရပါတယ်အမိုလေးပါထည့်စားရမ်းလိုက်တဲ့ spicy ထောက်ဆွဲနဲ့သူကအရသာ3မျိုးထုတ်ထားတယ်။မာလာရှန်ကောရယ်စပိုက်စီရယ်မောက်ချက်ရယ်ဆိုပြီးတော့ရှိရယ်ဒါပြီးတော့အနစ်ကြီးပဲ3မျိုးထုတ်ထားတယ်စပိုက်စီမာလာရှန်ကောမောက်ချက်ဆိုပြီးတော့3မျိုးထုတ်ထားပါတယ်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့အထူးပဲကျေးဇူးတင်ပါတယ်။နောက် vlog တွေမှာပြန်ဆောင်ကြမယ်နော်။အားလုံးဘိုင်ဘိုင်